na zeni bawi dadi mawe na ya da zeni li na kon de dobi gata siya goze shi daga wari kinyan ya ami wan dai nai ara da bo wan ya jini shi ba da lo para wari o shi ba yi daga wari e biyo ni du miliyo ni du dadi kin biyo du shi nya ma shi du a ara da bo wan ya jini shi ba da lo para wari i do ga ma so tin ma 169 daga wari အိမဲမဲ့သူဟာတစ္ဆာတရားကိုထိုးသွင်းရင်ဒီငင်းဒီရှိပါတော့သရဝါဒီဩရှိပါ၏တက္ကဝါဒီအိပြောနေသူမေလျော်သူတတိကင်းပြောက်သူစင်ငင်းညာမရှိသူအာတရားကိုထိုးသွင်းရင်ဒီငင်းဒီရှိပါတော့သရဝါဒီဤတို့ကမဆိုတင်မှာကိုရတက္ကဝါဒီအိမဲမဲ့သူဟာအရတဖို့ကိုယာရင်ဒီရှိပါတော့သရဝါဒီအားရှိပါ၏တက္ကဝါဒီပြည်ော်နေသူမေလျော်သူတတိကင်းပြောက်သူရှင်ရှင်ညာမရှိသူအားအရတဘောရခြင်းသည်ရှိပါသလားသရဝါဒီဤသူကမဆိုတင်မှာသိတော်ပြီကထာပြီ၏